အားလုံးပဲမင်္ဂလာပါဇန်နစ်တိုင်းမှာကြိုဆိုပါရဲ့ရှင်မမေဒီနေ့တက္ကနစ်ကားတွေမှာပါတဲ့အင်ဂျင်လောက်ပေါ်လုံးနည်းလေးကိုလုပ်ပြပေးပါမယ်မမေအခုလုပ်ပြပေးမှလေးကတော့ဒီစိတ်အင်ဂျင်လေးပဲဖြစ်ပါရဲ့ဟုတ်ကဲ့ပါဒီကောင်လေးတွေဆိုလို့ရှိရင်အင်ဂျင်လုပ်တဲ့အခါမှာလိုအပ်တဲ့ pieces လေးပဲဖြစ်ပါတယ်တက္ကနစ်လေးကိုကားရိုက်မှာပါတဲ့အင်ဂျင်လေးကိုဆက်ကြည့်ချင်တယ်ဆိုရင်ဗီဒီယိုလေးကိုလိုက်ကြည့်ပြီးတော့ဆက်ကြည့်လို့ရသလိုမင်းတို့ဆိုင်မှာလည်းလာရောက်အားပေးနိုင်ပါတယ်အားလုံးပဲတက်တာပါ